နဘင်္ဂလာဝဘင်္ဂလာဝမြန်မာပြည်သူပေါင်းနဲ့ကပတ်တော်မှရှိကြတဲ့မြန်မာပြည်သူအပေါင်းများကျမပါရဲ့အစ်ချမ်းသမားစေဂုလိုလ်နေထ ाने မြန်မာပြည်အကျဲတဲမှာတချင်းကမြန်မာပြည် ပြေလို့စုစိတ်ရနေစဉ်းသန်းနေတော့တိုင်းတာဖော်ရှိများခင်ဗျာဘာကြေ ए, ာင့်စီလန်းကိုယုံမလာသလဲဆိုတာကျွန်တော်အနေနဲ့စဉ်းစားရဖြစ်တယ်ဘာကြောင့်လည်းကဲဖော်ရှိများအစစတယူတကီဗီကီအေပီဂျီအက် အစာရှိတော်တိုင်းကဖွယ်စည်းမျဉ်းအတိုင်းကဆန့်ကျင်နေသောဖွယ်စည်းမျဉ်းဟာဘာကြောင့်ပြည်သူတွေရဲ့ရောထွေး၍ဒီမိုကရေစီရေးခေမှာပ quyền ကိုမရှိစလဲဆိုတာကျွန်တော်အနေနဲ့စဉ်းစားရပြည့်တဲ့အတွက်မဲခုံးမေးပြရတယ်ဘာကြောင့်ပ quyền ကိုမရှိပါလဲခင်ဗျ a ကျေးဇူးတင်ပါတယ်